Alo me, mingla ba. Alo nikong chama chame lu nyolim ba re. Chano tine chansa tapai ko papiro. Tine chano ro sen chen chen chano ro suinu chen chano ro wimya chen ko chano sapiu chen ba re. Maku akanji sa chao pai nge sanga ka ni sa chao. Tenu di Loki nanga ayaya shitamya tu thwa yue Weneya tadawa paonu a Ewen ke li taya ko hocha lo Yongji yue Batizan ko kanto tu di Ketin do mu chintu yaulata Mayongji to tu mu ka Apjit siyin chin ko kaya lata Ani nga su taong lu baare Kaongke mong shen pa Thawram ya swata pya takhe Dine di achen ka twa Jezu tene Yi isi sen The cool logo, Goro Gongji Bay Bosong no Muba, Winnie no Gongji Bay Bosong no Muchin Apchin, Jano Muma Sa, Jana to Yossi Dai, Winnie the Gar, Alenda go Punlet Bay Domba Mid Jong, Yeshu Create Nama Domian, Yote Swapchin, a season, go Gorilla to Anama, a part of Runners of Pataki, Amen. General Dini, We miame chong wu chano chau siya a kong song to ka yo ka lu chano na me pita ba re chau siya a kong song to ka yo ka chupa re chano a lo ti cha pita chete a tai thong ko ya na thong sa ko ku ni december la tong se te ye ni december la na thong sa ko a kong kong ne nao so ne ma te yo nai nga ne bi do di World Health Organization WHO go tadin ta khu pe po ba de ai tadin ga ro tayau nai nga Wuhan myo ma di corona ka yoga ho ka yoga ma hout thei u bo no ai chain no yoga ta myo atet ta myo twi shi ya de lu 40 tayau ko ku set ba de ai yoga ha a yin ga shi bu de yoga ma hout bu so de chang ko WHO go a chang Jasa they were John Jasa people like that. A chinga sabi na tong na se janari la taya nigga sabi lo a alo tipita chete atai di corona yo corona virus corona covid 19 lo luti miare di yoga ya takaba longo pianan tovare takaba longo pianan bido dine di chanti lu tampo nyaswa ko kusa bido Setan lau ko teje jasi nai teje jasi kai bi pite sura alung ti pita pite pare chono lo alung hale di ne jesu do tete chong na di yoga bia ne biro ken lo biro di ne ti jama tan jama le ne ye sen tai te shen kwe yara kuro jesu do tete ta pite pare di jesu do di ka yoga sa pite a chen yane sa biro chono lo ma jabu ma ti bu Mamian Buddha Yario, the Kupi the Kus, Nyare, the Kayoga let the Kabalo, the Kabalo, low up, young lap, like that, sort of hat, General Tuyare, General Pia Chang Tore, Ponzanga, Asa, Whip you go where that Ponzanga, Asa, Navido, Lu, Tian, Tian, no sepo, no set chin, Navido, Sipoye, loaded Ponza, Satane Ponza, Young Tore Ponza. တကဘာလုံးတနေ့တူဝကျွန်တော်တို့လုံနေကြလုံငန်းတွေကိုအရင်ပုံစံမဟုတ်ပဲနဲ့ကျွန်တော်တို့ဒီကိုရိုနာယောဂါဒီကိုဗစ်19ကယောဂါကြောင့်အားလုံးပြောင်းလဲသွားတယ်ဆိုတော့ကျွန်တော်တို့အားလုံးသိရှိရတယ်အားလုံးသိပြီးသားဖြစ်တယ်အဲနောက်ပြီးတော့ဒီကိုဗစ်19ယောဂါကိုယောဂါဖြစ်လာတဲ့ခါကျတော့ဒီယောဂါကိုဟိုဘယ်လိုတုံ့ပြန်တယ်လဲ ဒီယောဂါကိုလူတွေကဘယ်လိုတုံ့ပြန်တယ်လဲဆိုတဲ့ဟာကိုလည်းကျွန်တော်တို့ပြန်လဲလေ့လာတုံးသပ်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုအကျန်းအဖြစ်ပေါ့နော်၃မျိုးကိုလည်းကျွန်တော်တို့တွေ့ရတယ်အဲ့ဒီ၃မျိုးကတော့ပထမ၃မျိုးကကိုဗစ်ယောဂါဖြစ်ပြီးဆိုတာနဲ့စတိုးဆိုင်ကိုသွားစာအိတ်တွေအများကြီးဝေဝဲစားစရာတောက်စရာမပြတ်စီးနိုင်တဲ့ဟာတွေအထူးသဖြင့်အများကြီးဝေ
ပြီးတော့အိမ်သာဆက်ကူတို့ဘာတို့ကစပေါ့เนาะအကုန်လုံး၄၅၆လောက်အတွက်လုံလောက်အောင်ဝယ်ပြီးတော့အိမ်ကိုပြန်ပြီးတော့အိမ်မှာပဲကိုယ့်ဟာကိုအေးအေးဆေးဆေးအိမ်အတွင်းမှာပဲပုံပြီးတော့ထိုင်နေတဲ့လူတစ်မျိုးပေါ့เนาะလူတစ်မျိုးတွေ့ရတယ်အဲနောက်အမျိုးသားတစ်မျိုးသားနောက်အမျိုးသားတစ်ခုကတော့ကိုဗစ်ရောဂါဟာကြောက်စရာကောင်းပါတယ်တေဆေးလောက်တဲ့ ယောဂဖြစ်တယ်ဆိုတဲ့ဟာကိုတိပါတော့တိလျက်နဲ့ပဲအဲဒီကိုဗစ်ယောဂါကိုတိုက်ဖြတ်ဖို့အတွက်အားထုတ်တဲ့ကြိုးစားတဲ့ဆေးရုံမှာရှိတဲ့ဆေးရုံဝန်ထမ်းတွေဆရာမတွေဆရာဝန်တွေနောက်ပြီးတော့လူမှုရေးအဖွဲ့အစည်းအတ္တိတရနေပြီးတော့လူအကူအညီတဲ့အသင်းအဖွဲ့တိတိမှရှိတဲ့လူမှုကူညီရေးပေါ့နော်ကူညီအသင်းအဖွဲ့တိတိမှရှိတဲ့လူစားအဲ့ အဲ့အမျိုးသားဒုတိယအမျိုးသားကတော့အဲ့ကိုဗစ်-19ကအာနေရရှိပါတယ်ဆိုတာတိတိယက်နဲ့တိပါယက်နဲ့လူတွေကိုလိုက်ကူညီတဲ့အဖွဲ့ဖြစ်တယ်အဲ့အမျိုးသားဖြစ်တယ်နောက်ဆုံးတစ်မျိုးကတော့ဒီကိုဗစ်-19ကြောက်စရာကောင်းသလားဆိုတော့ကောင်းပါတယ်ဒါပေမဲ့ကြောက်စရာဟိုပထမအဖွဲ့ကလူတွေလိုပေါ့နော်ဒီဟိုကြိုတင်ပြင်ဆင်မှုလည်းတိတ်လည်းမလုပ်ဘူး ကိုယ့်ဟာကိုယ်ဖာတိဖာတာပဲနေတယ်ကြောက်မကြောက်ဘူးလားဆိုတော့လည်းမကြောက်တယ်ကြောက်လားဆိုတော့လည်းမကြောက်ဘူးဟိုအလယ်အလတ်ပေါ့နော်အလယ်အလတ်လူတန်းစားဆိုတာတမျိုးတွေ့ရတယ်ကျွန်တော်တို့ဟိုလူအများစုကတော့အဲ့အလယ်အလတ်တန်းစားထဲမှာရှိတယ်ကျွန်တော်ကိုနိုင်ကအစားပေါ့နော်ကျွန်တော်တို့အလယ်အဲ့အလယ်အလတ်တန်းစားထဲမှာရှိတယ်ဆိုတော့ကျွန်တော်တို့သိရတယ်ပထမတန်းပထမအဖွဲ့ကတော့တကူကောင်းဟို ဟိုရှင်းရှင်းပြောရမယ်ဆိုတော့တကူကောင်းစာနဲ့အဖွဲ့ပေါ့နော်ဟိုသူများတွေဝယ်လို့မရရင်လည်းကိစ္စမရှိဘူးကိုစားဖို့တောက်ဖို့လောက်ရင်ပြီးပြီဆိုပြီးတော့ဟိုစားစရာတောက်စရာပစ္စည်းတွေအကုန်လုံးအပြည့်စုံဝယ်အိမ်ကိုပြန်အိမ်မှာပဲအေးဆေးမိသားစုထိုင်နေပိုက်ဆံလည်းရှိလို့နေမှာပေါ့နော်အဲတီဗီရှေ့ထိုင်ပြီးတော့အချိန်ကိုတုံးတဲ့အဖွဲ့ပေါ့နော်ဒီကိုဗစ် 19 ကိုတိုက်ဖြတ်တဲ့အဖွဲ့ဖြစ်တယ်တတိယအဖွဲ့ကတော့ကျွန်တော်တို့လူအများစုပေါ့နော်အများစုဖြစ်တယ် ဆိုတော့ကျွန်တော်တို့တွေ့ရတယ် အဲဘာပဲဖြစ်ဖြစ်အဲ COVID-19 ကြောင့်ကျွန်တော်တို့မငြင်းနိုင်တဲ့အချက်ကိုကျွန်တော်တို့၃ချက်၄ချက်ကိုကျွန်တော်တို့ဟိုဆွေးနွေးချင်ပါတယ်လို့ပထမအချက်ကအဲ COVID-19 ကအင်မတန်မှကြောက်စရာကောင်းတဲ့ကာယယောဂဖြစ်ပါတယ်ဒုတိယအချက်က COVID-19 ဒီအလွန်ကူးစက်မြန်သောယောဂဖြစ်သည် တတိယအချက်က COVID-19 ဒီအသေးပြောက်အလွန်များသောယောဂဖြစ်တယ်လူအများသေဆင်းနိုင်တဲ့ယောဂဖြစ်တယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေးရှိရတယ်နောက်ဆုံးအချက်ကတော့သထုဒ္ဓမြောက်အချက်ကတော့ယနေ့အထိယခုအချိန်ထိပေါ့နော်ဟိုဟိုသေချာစိတ်ချရလောက်တဲ့ကာကွယ်ဆေးဖြစ်ဖြစ်ကုသဆေးဖြစ်ဖြစ်မရှိသေးဘူးဆိုတဲ့ဟာဖြစ်ပါတယ်ကျွန်တော်တို့တမိုင်းကိုကျွန်တော်တို့ပြန်ပြီးတော့ လေ့လာကြည့်မယ်ဆိုလို့ရှိရင်လေဒီတမိုင်းမှာလေဒီကိုဗစ် 19လို့ပဲကာယယောဂါဆိုတော်တော်များများရှိခဲ့မှုတယ်ဆိုတော့ကျွန်တော်တွေ့ရတယ်အဲအဲ့တမိုင်းမှာရှိခဲ့တဲ့ကာယယောဂါဆိုအများကြီးတွေထဲကနေပြီးအကုန်လုံးကိုကျွန်တော်မဖော်ပြပဲနဲ့၃လေးခုလောက်ကိုဖော်ပြရမယ်ဆိုလို့ရှိရင်တော့1354ကနေပြီးတော့1956 ဖြစ်ပျက်ခဲ့တဲ့ The Black Death ဆိုတာဖြစ်တယ်အဲ့ကာယယောဂါကတော့ဥရောပတခွင် ရုရှားနိုင်ငံနဲ့ဥရောပတခွင်မှာအများသောအားဖြင့်များစုဖြစ်ပြီးတော့တရုတ်နိုင်ငံကိုလည်းကူးစက်ခဲ့တယ်လို့ဆိုတဲ့အဲကာယယောဂါ The Black Death ကာယယောဂါဖြစ်တော့ကလူပေါင်း75 million တိခဲ့တယ်ကိုဗစ်ထက်အများကြီးပိုဆိုးခဲ့တယ်ပေါ့နော် 75 million လေးနှစ်အတွင်းတိခဲ့တယ်နောက်တစ်ခုက 1855ကနေပြီးတော့ 1950 ခုနှစ်ဆိုတော့နှစ်100လောက်ရှိတယ် အဲ့နှစ်တရာအတွင်းမှာအဲ့ဒုတိယအဲ့ကာယယောဂါကအဲ့ဖြစ်ပျက်ခဲ့တဲ့ကာယယောဂါနှစ်တရာအတွင်းလောက်မှာရှိတယ်လို့ပညာရှင်တွေကဟိုယူဆခဲ့တယ်အဲ့1855နေ1950ကျမ်းမှာဖြစ်တဲ့ The Third Pandemic မှာတော့လူ12 million လောက်တိခဲ့တယ်နောက်ပြီးတော့နောက်တစ်ခုကအဲ့အရှေ့ဥရောပ အရှေ့ရောမလို့တမိုင်းပညာရှင်တွေကခေါ်ဆိုခဲ့တဲ့ကွန်စတန်တီနိုပယ်မြို့မှာဖြစ်ခဲ့တဲ့ကာယယောဂါဖြစ်တယ်အဲ့ဒီအချိန်မှာဟိုဘုရင်ကြီးက just
Justinian being pitted to John A. Cayogago, the plague of Justinian look. The mind being a shim yaga meko, your name a big head. A picket at Nicaro, Naya, Edi Naya, Lisa Tikani, Naya, Lisa Nick, Nanet, a dream a pitted. Dabime A. Cayogama, Lute, Bioga, Blouty, she is Surahago, Mata, teacher, Mashike be met Constantinople, Muma. The nego, the yego, lungatom, yet dying, yet dying, need I need I lungatom. The nick a twin take care, so out the mind, pinna shimaga, madan think care, constant a chain of a long g care a constant dinoba mu lu ye yet lisa yakinoga a kayogama, this own care, so the house general to my pinna shimaga, pop ya care. So raw. ไอ้ตะไม้มาผิดแค่ได้กัดยอกาฤดูเราเนี่ยเล่ห์ล่ะจริงๆอะคู่โควิด-19ยอกาฤดูเว้ยเอ็มมาตามาจောက်เสียกองพี่တော့เอ็มมาตามาหลุตาများကိုဒုက္ခပေးခဲ့တယ်ဆိုတော့ကျွန်တော်တို့တွေးရှိရတယ်ဒါပေမဲ့အမှန်တကယ်တကယ်မှာတော့ကျွန်တော်တို့ဒီကတ်ယောဂါခုနကကျွန်တော်ပြောခဲ့တဲ့ကတ်ယောဂါတွေဒီကိုဗစ် 19ယောဂါလားဆိုတော့ကျွန်တော်တို့တေချာပြန်စဉ်းစားကြည့်လိုက်လို့ရှိရင်ကျွန်တော်တို့ကျန်းစာနဲ့ချိန်ထိုးပြီးတော့ပြန်စဉ်းစားကြည့်မယ်ဆိုလို့ရှိရင်အဲ့ဒီကတ်ယောဂါခုနကျွန်တော်ပြောတဲ့ကတ်ယောဂါတွေထက်ပိုပြီးတော့ကြောက်စရာကောင်းတယ်ပိုပြီးတော့လဲကူးဆက်မြန်တယ်ပိုပြီးတော့လဲအသေးပြောက်များခဲ့တယ်ပိုပြီးတော့လဲ အတေပြောက်များခဲ့တယ်ဒါပေမဲ့အခုနပြောတဲ့ကတ်ယောဂါတွေနဲ့မတူတဲ့အချက်တစ်ချက်ကတော့အဲ့ဒီကြောက်စရာအကောင်းဆုံးကျွန်တော်တို့ဆက်လက်ဆွေးနွေးမယ်ကြောက်စရာအကောင်းဆုံးကတ်ယောဂါကကုသဆေးရှိတယ်ဆိုတဲ့အချက်ပဲဖြစ်တယ်အဲ့ဒီကတ်ယောဂါကတော့ကဘာဦးအစကနေစပြီးတော့ကျွန်တော်တို့ခေတ်အဆက်ဆက်မွေးဖွားလာခဲ့သမျှတော်လူသားအလုံးကိုကူးဆက်ခဲ့တဲ့ကတ်ယောဂါဖြစ်တယ်အဲ့ဒီကတ်ယောဂါက
New one just see that tea. Yes, set that a pingo. Tower up a thick old doma. A day, done like that. Gayoga pite. Ay, gayoga, a sozon ji, a sozon eddy. Gay, a sozon gayoga, jigaro, English lu. S I N. Sin look over it. Bama lu, a pit the yellow look over it. Ay, a pit the yasura, gayoga, jia. Ara net ewa. Go sack, go set below. The kapa lo mui pua la ta mya lu ta a lo tai yau ma jian tai yau ma jian ko ku sat khe pi phit de tai yau ma jian ko ku sat khe pi phit de a block taw jao sa kaung ne kat yoga le so de ha ko chano lo a sat lat pi lo swin lwe chin ma de a prathama a ni ne ai kat yoga ga sin so de chit taya so de kat yoga ga po pi lo jao sa kaung ne a che ko chano lo swin lwe chin ma de corona kat yoga wo တရုတ် နိုင်ငံ ဝူဟန် ကနေ စတင်တယ် လို့ ပြောတယ် ပညာ ရှင် များ ကတော့ ဒီ တိရိစ္ဆာန် ကနေ ပြီးတော့ လူကို ကူးစက် တာ ဖြစ် နိုင်တယ် လို့ ပြော ကြပါတယ် နောက် ပြီးတော့ တချို့ ကတော့ လည်း တခွဲ ခါ မှာ ဒီ ဇီဝ လက် နဲ့ ဓာတု လက် တက် တွေ ဖော် ဆက် ရေး ဖို့ စ조사 ရင်း နဲ့ ဒီ မထိန် နိုင် မသိမ် သိမ် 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 မနိုင် သိမ် မနိုင် ဖြစ် ပြီးတော့ ဒီ ကတ် ယောဂာ ကြီး ပြတ် သွားတယ် လို့ လည်း ယူဆ တဲ့ လူ လည်း ရှိတယ် ဘယ်လို ပဲ ဖြစ် ဖြစ် ဘယ်လိုပဲဖြစ်ဖြစ်ပေါ့เนาะအဲ့ကတ်ယောဂာကအရင်တုန်းကမရှိခဲ့ဘူးတဲ့ဒီကိုရိုနာကိုဗစ် 19 ဆိုတာအရင်တုန်းကမရှိခဲ့ပေမဲ့အဲ့အခုနောက်ပိုင်းမှာလူတယောက်နှစ်ယောက်ကနေစပြီးတော့ဒီတကဘာလုံးကိုပြန့်နှံ့သွားတာဖြစ်တယ်ဖြစ်ဂျွန်ဟော့ကင်းစ်ကနေထုတ်ပြန်တဲ့စာရင်းအရအာမနေ့ကအထိပေါ့เนาะတကဘာလုံးကိုကိုရိုနာယောဂာကိုဗစ် 19 ကတ်ယောဂာဖြစ်တယ်အဲ့ဒီလိုပဲအပြစ်ဆိုတဲ့အလောကကျွန်တော်တို့ရဲ့အသက်ကိုလောကရဲ့လောကမှာရှိစဉ်ပင်တာမကထာဝရအသက်ထိအောင်ထာဝရကာလထိတိုင်အောင်တတ်နိုင်တဲ့ဒီအပြစ်ဆိုတဲ့အပြစ်တရားဆိုတဲ့ကတ်ယောဂာဘယ်လောက်တောင်ကြောက်စရာကောင်းလဲဟိုအဲ့အပြစ်ကကိုရိုနာယောဂာ
COVID 19 ဟာလူတယောက်နှစ်ယောက်ဝူဟန်မြို့မှာရှိတဲ့လူတယောက်နှစ်ယောက်ကနေစပြီးတော့တကဘာလုံးကိုပြန့်နှံ့ခဲ့တယ်လို့ပဲဒီအပြစ်တရားဆိုတဲ့ဆင်းဆိုတဲ့ကာယောဂါကလည်းအာရဏအေးဝါနေတဆက်တကဘာလုံးကိုပြန့်နှံ့ခဲ့တာဖြစ်တယ်ကဘာဦးကျန်းအခန်းကြီး3အပိုင်းငယ်19ကိုကျွန်တော်တစ်ချက်ဖတ်ပြချင်ပါတယ်ယောက်ျားကိုလည်းထိုအပင်ဤအသီးကိုမစားရဘူးငါပြည့်ညတ်တော်လဲတင်ဒီမယားဤစကားကိုနားထောင်၍စားမိတော့ကြောင့်မြေဒီတင်ဤအတွက်ကြိမ်ချင်းကိုခံရရှိမြေဤအတီးကိုတသက်လုံးပင်ပန်းစွာစားရမည်စူးပင်အမျိုးမျိုးတို့ကိုလည်းတင့်ဖို့မြေပေါက်စေမည်လယ်၌ဖြစ်သောဟင်းသီးဟင်းရွက်တို့ကိုတင်စားရမည်တင်ထွက်ရမြေတို့မပြန်မှီတိုင်အောင်တင်ဤမျက်နာမှချွေးထွက်လျက်အစာကိုစားရမည်အကြောင်းမူကားတင်ဒီမြေမုံဖြစ်၍မြေမုံတို့ပြန်ရမည်ဟုမိန်တော်မူ၏တင်ဒီမြေမုံဖြစ်၍မြေမုံတို့ပြန်ရမည်ဟုမိန်တော်မူ၏လူကိုဘုရားသခင်ကမြေမုံကနေဖန်ဆင်းထားတာဖြစ်တယ်ဒါပေမဲ့ဘုရားဖန်ဆင်းတော့ကလူကိုမြေကိုပြန်သွားဖို့မြေမုံပြန်ဖြစ်ဖို့အတွက်ဖန်ဆင်းထားခဲ့တာမရှိဘူးလို့ကျွန်တော်ထင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဘုရားသခင်ကနေပြီးတော့အာရဏအေးဝနေပြီးတော့ဖျားကိုစကားနားမထောင်မဲနဲ့အတီးကိုစားလိုက်ပြီးတဲ့အခါမှာမစားပါနဲ့လို့ဖျားပြညတ်ထားတဲ့အတီးကိုစားလိုက်တဲ့အခါမှာဖျားသခင်ကလူအာရဏအေးဝါကိုချိန်လူသားလွယ်အားလုံးကိုချိန်လိုက်တယ်အဲ့အချိန်ထဲမှာသူချိန်တဲ့အထဲမှာမြေမုံဖြစ်၍မြေမုံသို့ပြန်ရမည်ဟုမိန့်တော်မူ၏တကယ်လို့ဖျားသခင်ကလူကိုတေဖို့အတွက်မြေမုံပြန်ဖြစ်ဖို့အတွက်မဖအစကလေးကဖန်ဆင်းခဲ့တယ်ဆိုလို့ရှိရင် तू ချိန်တဲ့အချိန်မှာဒီဟာပြောစရာမလိုဘူး तू ဒီအချိန်ထဲမှာစကားထဲမှာဒီစကားကို तू ထည့်စရာမလိုဘူးဒါပေမဲ့ဘုရားသခင်ကလူကိုထာဝရသက်ရှင်ဖို့အတွက် तू နဲ့ထာဝရမိတ္တဟာယပြုဖို့အတွက်ဖန်ဆင်းထားတာဖြစ်တယ်ဒါပေမဲ့လူရဲ့အာရန်ရဲ့အေးဝရဲ့စကားနားမထောင်ခြင်းအဖြစ်အဲ့အပြစ်ဆိုတဲ့ဒီကယောဂါဒီလူသားအလုံးထဲကိုဝင်ရောက်လာပြီးတော့လူသည်မြေမုံဖြစ်သောကြောင့်မြေမုံတို့ပြန်သွားရမည်လို့ဘုရားသခင်ကကြိမ်ထားခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီကိုရိုနာဗိုင်းရပ်စ်ကအင်မတန်မှကြောက်စရာကောင်းတယ်ဆိုတဲ့ဟာကိုရိုကြောက်စရာကောင်းပေမဲ့ကျွန်တော်တို့အပြစ်ဆိုတဲ့တရားကအာရာအေးဝါနေစပြီးတော့ဆင်းသက်လာတဲ့အပြစ်တရားကပို့ပြီးတော့ကြောက်စရာကောင်းပါတယ်ယောမ9စနစ်မှာအပြစ်တရားဒီတယောက်တော့သူအဖြစ်ဤလောကသို့ဝင်၍အပြစ်တရားအဖြစ်သေခြင်းတရားဝင်သည့်ဝင်ဒီနှင့်အညီလူအပေါင်းတို့သည်အပြစ်ရှိသောကြောင့်သေခြင်းသို့ရောက်ရကြ၏ကိုရိုနာယောဂါသိန်း380ကိုကူးဆက်ခဲ့သလိုဒီအပြစ်တရားကလူအလုံးတယောက်မကျန်ကလေးပါမကျန်လူအလုံးကိုကူးဆက်ခဲ့ပါတယ်နောင်မွေးဖွားလာတဲ့ကလေးတွေကိုလည်းကူးဆက်နေအောင်မှဖြစ်တယ်အပြစ်ကြောင့်တည်တဲ့သူကလည်းကိုရိုနာယောဂါကြောင့်ခုနကကျွန်တော်ဖော်ပြခဲ့တဲ့ကမ္ဘာကပ်ယောဂါကြီးတွေကြောင့်တည်တဲ့လူထက်ပိုများခဲ့ပါတယ်ဒါကြောင့်မလို့ကိုရိုနာယောဂါထက်ဒီကမ္ဘာကပ်ယောဂါကြီးများထက်ဒီအပြစ်တရားဆိုတဲ့ကပ်ယောဂါကပိုပြီးတော့ကြောက်စရာကောင်းပါတယ်ဆိုတဲ့ဟာကိုကျွန်တော်တင်ပြချင်ပါတယ်ဒုတိယအနေနဲ့ဒီအပြစ်တရားဆိုတဲ့ကပ်ယောဂါကကိုရိုနာယောဂါထက်ပိုပြီးတော့ပူးဆက်မြန်ပါတယ်ဒီဇင်ဘာလ31ရက်နေ့2019ခုနှစ်မှာတရုတ်နိုင်ငံကနေပြီးတော့ WHO World Health Organization ကိုပို့တဲ့ report အရကျွန်တော်တို့ကိုရိုနာဗိုင်းရပ်စ် first case ဒီတရုတ်နိုင်ငံတွင်ဒီဇင်ဘာလအတွင်းမှာစတင်ဖြစ်ပွားရဲဆိုတာကျွန်တော်တို့သိရှိရတယ်နောက်ပြီးတော့ပထမဦးဆုံးCOVID-19 ကြောင့်တည်ကျေမှုဒီဟိုတည်ကျေမှုကိုကျွန်တော်တို့ဇန်နဝါရီလ17ရက်နေ့မှာတွေ့ရတယ်တလမကြာတဲ့အချိန်တွင်းမှာပဲပထမလူကတည်တယ်တရုတ်နိုင်ငံမှာဖြစ်တယ်ပထမဦးဆုံးတရုတ်နိုင်ငံပြင်ပမှာဟိုပြင်ပကိုရောက်ရှိတဲ့ကိုရိုနာ COVID-19 case ကဇန်နဝါရီလ13ရက်နေ့မှာဟိုယိုရီးယားမှာပေါ့เนาะ Thailand မှာရှိတဲ့လူတယောက်ကိုရိုနာ COVID-19 ရောဂါရရှိကြောင်းတရားဝင်ကြားသိရတယ်ဆိုတော့နှစ်ပတ်အတွဲမှာကျွန်တော်တို့တရုတ်နိုင်ငံရဲ့ပြင်ပကိုရောက်ပြီးကူးဆက်သွားတယ်နောက်ပြီးတော့ကျွန်တော်တို့အမေရိကကိုဆိုရင် January 20ရက်နေ့
20ရက်နေ့မှာပထမ first case Washington state မှာပေါ့เนาะကျွန်တော်တို့ corona virus covid 19 case ကိုကျွန်တော်တို့သိရရောက်ရှိလာတယ်ဆိုတော့ကျွန်တော်တို့သိရတယ်ဆိုတော့ဒီတရုတ်နိုင်ငံမှာဖြစ်ပြီး နပတ်ကျော်၃ပတ်အတွင်းလောက်မှာမိုင်ပေါင်း1000ချီဝေးတဲ့အမေရိကအထိကိုဒီကိုရိုနာရောဂါကူးစက်သွားတာဖြစ်တယ်။အဲနောက်ပြီးတော့ကျွန်တော်တို့အမေရိကနိုင်ငံမှာဖတ်စတက်ကိုကယ်လီဖိုးနီးယားမှာရှိတဲ့ကိုရိုနာကပ်ရောဂါဆွဲကတ်တဲ့လူနာရှင်တယောက်ဖေဗူရီလ6ရက်နေ့မှာဆုံးသွားတယ်ဆိုတော့အမေရိကရဲ့ပထမဆုံးဖတ်ဖတ်စတက်ပေါ့နော်ကိုရိုနာဗိုင်းရပ်စ် ဖတ်စတက်ကိုကျွန်တော်ကြားပြရတယ်ကျွန်တော်အဓိကပြောချင်တာဒီဇင်ဘာလလယ်ပေါ့နော်လလယ်လောက်မှာပဲဖြစ်ဖြစ်လကုန်ပိုင်းလောက်လည်းဖြစ်နိုင်တယ်မှာစတင်ခဲ့တဲ့ဒီကိုရိုနာဗိုင်းရပ်စ် ကိုပြောလို့ဟိုကူးဆက်သွားတယ်လို့ဆိုရင်လည်းကျွန်တော်တို့မမအားဘူးပေါ့เนาะမကူးဆက်တဲ့နိုင်ငံတချို့ကျွန်းနိုင်ငံတွေလည်းရှိတယ်လို့တော့ကြားသိရတယ်ဒါပေမဲ့ကမ္ဘာနိုင်ငံအားလုံးရဲ့90%ခန့်လောက်အထိကိုတလ၊နလ၊သုံးလ၊လပိုင်းအတွင်းမှာပဲအကုန်လုံးကူးဆက်သွားတယ်ဘယ်လောက်ထိအောင်ကူးဆက်နှုံးမြန်တယ်လဲဆိုတော့ကျွန်တော်တို့သိရှိရတယ်ဒါပေမဲ့ကျွန်တော်တို့အခုနပြောတဲ့ကျန်းစာထဲကအဖြစ်တ
Ewa Gani, the same Sakeraha. Belauti or Gusanian less or Lusora, a me Wandongani, Bido Doma, Matuat theu, a yoga, Gusa Pitachi Navy. Belauti or Miele. A me Wandu machine, say Mavi, a yoga, Gusa Pitachi Navy. General Salang as a big Nago, General Alo Tibare. ไอ้ซาลังงาสะติงงามาบะโลပြောထားလဲဆိုတော့အကျွန်ုပ်ဒီမွေးစားကပင်အပြစ်ရှိလျက်အမိဝန်ထဲမှာပဒိတ်တတိယူဆင်းပင်အပြစ်ဆွဲဤတဲ့ပဒိတ်တတိအမိဝန်ထဲမှာဆွဲရှိနေစင်မှာပဲအပြစ်ဆွဲဤတဲ့ဘလောက်ထိအောင်ကူးဆက်မြန်တယ်လဲကိုရိုနာဗိုင်းရပ်စ်မပြောနဲ့အခုနတမိုင်းထဲမှာပေါ်ပြတဲ့ကျွန်တော်တို့ဟိုကတ်ယောဂါတွေမပြောနဲ့အဲ့ယောဂါတွေအားလုံးထက် ဒီကတ်ယောဂါကကျွန်တော်တို့လူတော်မဖြစ်သေးဘူးကူးဆက်နေပြီဘယ်လောက်တော့ကူးဆက်မြန်လဲအင်မတန်မှကူးဆက်မြန်တဲ့ယောဂါဖြစ်တဲ့ဒီအပြစ်တရားဆိုတဲ့ကတ်ယောဂါကြီးကဆိုတော့အင်မတန်ကြောက်စရာကောင်းပါတယ်နောက်ဆုံးနောက်တစ်ချက်ကတော့ကိုရိုနာယောဂါထက်ပိုပြီးတော့အသေးပြောက်များတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ဆွေးနွေးချင်ပါတယ်ဂျွန် ဟော့ကင်းရဲ့စာရင်းအရမနေ့ကအထိကိုရိုနာယောဂါကြောင့်ဟိုတကဘာလုံးမှာတည်တဲ့လူကဘယ်နှယောက်ရှိလဲဆိုတော့ เซตันโกตองชิยาเนี่ย25ယောက်ရှိတယ်မနေ့ကအထိပေါ့เนาะဒီနေ့ဆိုရင်ပိုအိတ်တီတီစင်းထက်ပိုများပါပြီအမေရိကန်နိုင်ငံမှာဆိုရင်နသိန်း1632ယောက်ရှိတယ်เนาะမြန်မာနိုင်ငံမှာအလင်းသတင်းစာရဲ့ဖော်ပြချက်အရဆိုရင်မြန်မာနိုင်ငံမှာလည်းမနေ့ကအထိတည်ဆုံးသူ931ယောက်ရှိတယ် ဒီစာရင်းတွေကိုကြည့်ရင်ကိုရိုနာယောဂါဟာဟိုစဖြစ်ပြီးဟိုတစ်နှစ်တောင်မပြည့်သေးဘူးလူ10တန်းကျော်တည်ပြီးသွားပြီဘလောက်အတိတ်ကြောက်များလဲခုနအစပိုင်းကကျွန်တော်ခေါ်ပြတဲ့ကတ်ယောဂါတွေဆိုရင်6000ဆိုးသေးတယ်ဒီအဆိုးဆုံးကတ်ယောဂါ The Black Death ဆိုရင်လေးနှစ်အတွင်းမှာ75 millions ကဘာပေါ်မှာ 75 million တည်သွားတယ်ဘလောက်တောင်ကြောက်စရာကောင်းလဲယောဂါတွေလဲအမှန်တမ်းကြောက်စရာကောင်းတယ် ဒါပေမဲ့ ကျွန်တော်တို့ အပြစ်ကြောင့်ဖြစ်တဲ့ အပြစ်တရားကြောင့် ဆင်းကြောင့်ဖြစ်တဲ့ ယောဂါကဒီထက်ပိုပြီးတော့ကြောက်စရာကောင်းတယ် ဒီကျွန်တော်တို့ယောမ 623 မှာဘယ်လိုပြောလဲဆိုတော့အပြစ်တရားဤအခကတေးခြင်းဖြစ်တယ်လို့ဆိုထားတယ် For the wages of sin is death ဆိုတော့ကျွန်တော်တို့ဆွဲကတ်တဲ့ကျွန်တော်အမိဝန်တွင်မှာရှိစဉ်ပင်ကျွန်တော်တို့ဆွဲကတ်ပြီးဖြစ်တဲ့ဒီအပြစ်တရားဆိုတဲ့ဒီကတ်ယောဂါရဲ့ နောက်ဆက်တွဲကတော့ကျွန်တော်တို့တေဖို့ပဲဖြစ်တယ်တေဖို့တခုကနေလွယ်ပြီးတေဖို့ကလွယ်ပြီးဘာလာမှမရှိဘူးဆိုတော့ကျွန်တော်တို့ဆွဲကတ်ခဲ့တဲ့ဒီအပြစ်တရားဆိုတဲ့ကတ်ယောဂါကကျွန်တော်တို့တေရမှာပဲရှိတယ်ဟိုနောက်ပြီးတော့ James 1:15 ရာကုပ်ခန်းကြီးတဲ့ပိုင်းငယ်15မှာဘယ်လိုရေးထားလဲဆိုတော့
Then when lust has conceived, it gives birth to sin, and when sin is accomplished, it brings forth death. So ကဘာပေါ်မှာမွေးဖွားလာတမျလူအလုံးဟာဒီကယောဂါကြောင့်တေးရမှာဖြစ်တယ်ဆိုတော့ကဘာပေါ်မှာမွေးဖွားလာတမျလူအလုံးဟာဒီကယောဂါကြောင့်တေးရမှာဖြစ်တယ်ဆိုတော့ကဘာပေါ်မှာမွေးဖွားလာတမျလူအလုံးဟာဒီကယောဂါကြောင့်တေးရမှာဖြစ်တယ်ဆိုတော့ကဘာဥကနေစပြီးတော့မွေးဖွားလာတဲ့လူအလုံးဒီအသေးမျိုးဖြစ်တယ်ကျွန်တော်တို့ဒီတေဖို့အတွက်မွေးလာတာဖြစ်တယ်ဆိုတော့ဒီဘလောက်တိအောင်လဲဘလောက်များဘလောက်များများလ
ပြီးကိုကတင်တော့ဒီမကင်ပဲမကင်မစားပဲနေကြတော့တော့မဟုတ်သေရမည်ဟုဖျားသခင်အမိန့်တော်ရှိ၏တဲ့နော်ဆိုတော့ကျွန်တော်တို့အာလာကနေစပြီးတော့ကျွန်တော်တို့ဒီအပြစ်ဆိုတဲ့ကာယောကကြောင့်လူပိညာတိခဲ့ပြီးပြီလေကျွန်တော်တို့တစ်ချက်လို့တော့မရပါဘူးအဲနောက်ဆုံးလို့ပြောရမလားဒီနောက်တစ်ချက်ပေါ့နော်နောက်ဆုံးအချက်ပေါ့နော်ကတော့ဟိုကိုရိုနာကျွန်တော်တို့ဒီ ဒီကဘာကာယောဂါတွေနဲ့မတူတဲ့အချက်ဖြစ်တယ်ဒီကျွန်တော်တို့ထိခဲ့တဲ့ကဘာကာယောဂါတွေဖြစ်ဖြစ်အခုလက်ရှိဖြစ်နေတဲ့ကိုရိုနာကာယောဂါဖြစ်ဖြစ်အဲ့ဒါတွေကအိုသူ့ဟိုဘယ်လိုပြောမလဲအခုအရင်ကာယောဂါတွေကတော့ကျွန်တော်တို့တမိုင်းမှာဖြစ်ခဲ့တာဆိုတော့သူဘယ်လိုပျောက်သွားတယ်ဆိုတော့ဟာအထောက်ထားတော့ကျွန်တော်လဲလက်လမ်းမမီဘူးပေါ့နော်ဒါပေမဲ့အခုဖြစ်နေတဲ့ကိုရိုနာယောဂါအခုလ
sign portal nature, so how where general need I the renewal my general payare the gallo the cargo essay to nightmare solution le the WHO yet World Health Organization a popular chair yet the cargo essay who the attached to ye now below go can are yoga can she did we usa be my chitter job lungary so ye Tama Pella de Lunga Lujere so ye Natal Nasen ne yawde a tea. Oh, Dicago Sego, Toku Yama, Hope de Mulu, Kamantare. So, below what you want, and also no toilet, Tola Mabe, or Gago Serial Toilet, Tola Mapite, Piata can quit you in Tola, Gago Serial, and Bola Mapite, Damakulolo Segar or Gago Save Shiu. I met General at the Dang of the Kugan or the General D. Kayoga, Ted, Corona Yoga, Net, Kabaka Yoga, Jimmy, Ted, Boye, Joseph, Gaunet. ဒီအပြစ်ဆိုတဲ့ကတ်ယောဂါကတော့ကာကွယ်ဆေးရှိတယ်ဆိုတဲ့အကြောင်းဖြစ်တယ်လူအသေးပြောက်ပုံများတဲ့အကြောက်ဆရာလဲအရန်ကောင်းတယ်လူအများကြီးလဲတေးခဲပြီးဒါပေမဲ့သူအပြစ်တရားရဲ့အပြစ်တရားကြောင့်ဖြစ်တဲ့ကတ်ယောဂါကတော့ကာကွယ်ဆေးရှိပါတယ်ဆိုတာကျွန်တော်တို့ကျွန်တော်တို့အတွက်သတင်းကောင်းဖြစ်တယ်အဲ့ဒီသတင်းကောင်းအဲ့ဒီဟိုကာကွယ်ဆေးကိုတော့လွန်ခဲ့တဲ့နှစ်ပေါင်း 2000 လောက်တုန်းကခရစ်တော်ကိုယ်တိုင်ကကျွန်တော်တို့အတွက်လူသားအားလုံးအတွက်ပေါ်ဆပ်ပြီးတော့ဟိုအခမဲ့ပေးခဲ့ပြီးဖြစ်တယ်ကာကွယ်ဆေးဆိုတဲ့ကာကွယ်ဆေးရဲ့သဘောကတော့ကာကွယ်ဆေးဆိုတဲ့အရာကကိုကာကွယ်ဆေးကိုမထိုးဘူးမယူဘူးလက်မခံဘူးဆိုလို့ရှိရင်အဲ့ကာကွယ်ဆေးကဟိုအလကားဟိုအတိတ်ပဲမရှိဘူးဖြစ်တယ်ဥပမာကျွန်တော်တို့ ကြောက်ပေါက်ကျွန်တော်တို့ငငယ်တော့ဆိုရင်ကြောက်ပေါက်ကာကွယ်ဆေးလို့ကြောက်ဆေးလို့နောက်ပြီးတော့အာ
ကာကွယ်ဆေးမျိုးမျိုးပေါ့နော်ကာခုဆိုကလေးတွေလည်းကြောင်းမှာကာကွယ်ဆေးတွေထိုးကြတယ်ဆိုတော့ကာကွယ်ဆေးတွေကအစွမ်းရှိတယ်ဒါပေမဲ့ဟာကာကွယ်ဆေးရှိတယ်ဆိုပြီးကျွန်တော်တို့မထိုးဘူးဆိုလို့ရှိရင်ကျွန်တော်တို့အတွက်အဲ့ဆေးကအာနိသင်မရှိပါဘူးကျွန်တော်တို့ဥပမာအာအာကြောက်ကာကွယ်ဆေးကျွန်တော်ငယ်တော့ကြောက်ပေါက်ဆေးကာကွယ်ဆေးစွမ်းရှိတယ်ဆိုပြီးကျွန်တော်တို့မထိုးဘူးဆိုလို့
ကျွန်တော်တို့အဲ့ဒီကာကွယ်ဆေးကကျွန်တော်တို့ကာကွယ်နိုင်တာဖြစ်တယ်။ထိုနည်းတူပဲကျွန်တော်တို့အပြစ်တရားကနေကျွန်တော်တို့ကိုကာကွယ်နိုင်တဲ့ပြစ်တရားရဲ့အခသေးခြင်းကနေပြီးတော့ကာကွယ်နိုင်တဲ့ကာကွယ်ဆေးကိုခရစ်တော်ကအခမဲ့ဖော်ဆပ်ပြီးပေးခဲ့ပြီးဖြစ်ပေမဲ့အဲ့ဒီခရစ်တော်ပေးခဲ့တဲ့ကာကွယ်ဆေးကတင်ခြင်းတည်ဟူသောအဲ့ဒီကာကွယ်ဆေးကိုကျွန်တော်တို့မရယူဘူးဆိုလို
loga, began in general, local lime machine. So, general, I appear so red. Kayoga and a carquare, sable, posa be there, crito, general, Jesu ten there, Dabby met general, a carquare, sable, general, leca, yashipo, lure, so I have general to yare. Luta appear boy parlare, lu alo, a pew, a me, a yo, a la. A yamian di chisi, nay di chisi, wadi chisi, bay di chisi, chudi chisi, mad di chisi, chanda di chisi, say yadi chisi, or no? Alo, binya shi di chisi, binya mad di chisi. A luta alo, mui, grega, sweka kere, a pit the ya yet. So that ga yoga, nebu, gawa put, general, a yogi chin. Oh, option, crittle, beat it.Kakwe sebo, getting chego, general, a yaju pool nore. Ara tamalo, general, palaube toto, palaube chanta chanta, palaube, pasan shishi mashishi. General go, a teko, kakwe pina, a crito, yet getting chen the yago. Mesoi, dine, a yam you table solution, a chame, a yaju hood, general, like don't chemare. Now, the cool a kuna general saw by ma. They can be chitalo. A corona yoga, chilla kama. Do ya, you don't ya jare. The chogale, the chogale who selfish one, not the go gongs and dope jane. The chogale, the corona yoga who, and ye shiman tiyene, type chapo, josa arto. De, Power never, no? The chojaro le, goha go party pata near, a few lemaho, a male lemaho, a le labo, no? Near sort of general do ya. So, general, the object, the yak, so that Kayoga will let Topian and Yamala, general, do amuse her, domu, general, she is, so that how general, or quacha, jacha marel, a piece so that Sagalonga, Englilo, S, I, N, chit, sin.Dinia Mataku, Piochina, the Chu, Jansa Tema, the Chu, Nearema, S I N S, so be since Luitara of Duyare. The Chu Niama, S I N, Sin Gobe, Pobiatara of Duyare, and a Janta Pokoriaro, Sin Sura, singular. A bit the coot help your object. A bit the coot there, Sin Surahaga, the Arane Ewa.阿信，就那路亚西的，可能就那表嘞，诶，别说嘞，感觉我靠，表啦，别的，没呀吧，别路嘞，就那路，你妈，木酒他嘞，说啦，就那路，第四呀吧嘞，说咯，底下个 plural singular 别的，就那路，哦，路阿龙，哦，多里皮谁嘛，多里皮谁，路阿龙和帅哥的，第别说啦 ，sin singular 别的。တကယ်လို့ကျန်းစာမှာ since s ပါတယ်ဆိုလို့ရှိရင်ကျွန်တော်တို့နေ့တိုင်းနေ့တိုင်းပြုလုပ်တဲ့အဖြစ်တွေကိုပေါ်ညွှန်းတာဖြစ်တယ်ဥပမာဒူလူတပါတခြားလူတယောက်ကိုတတ်တာတို့ညူစုတာတို့အသင်းပြောတာတို့နောက်ပြီးတော့လိန်တာညာတာခိုးတာဝက်တာအဲ့အဖြစ်အားလုံးကိုပြောချင်တာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီအခုကျွန်တော်တို့ဟိုဘယ်လဲစဉ်းစားမဲ့ကျွန်တော်တို့အခုစဉ်းချင်မဲ့ဖြစ်တရားကတော့ sin ဆိုတဲ့ singular တရားဖြစ်တယ်အဲ့ sin မှာ s တစ်လုံး
and I the low alema I not so much and the long shade. A patama S caro, geno share S for share, no? Share look geno piochine. Shares or avales or get in chin the yahoo, maya tida luli or shape and look chimchete. Oh, the ring of shape and look at chite. Akuna corona virus go. ဟိုတုံးပြန်ပုံတုံးပြန်ညီမှာအဲ့ရှယ်လုပ်တဲ့ဟိုအဖွဲ့ကတော့ဒီဆေးရုံမှာရှိတဲ့ဆေးရုံဆရာမညာနောက်ပြီးတော့အာဆိုရှယ်ဝတ်ကများအဲ့ဒါအဲ့အဖွဲ့ကိုနဲ့အတူတူဖြစ်တယ်အခုဒီကျွန်တော်တို့အပြစ်ဆိုတဲ့အာကတ်ယောဂါမှာလဲရှယ်အက်ဆိုတဲ့ပထမဆင်းရဲ့ပထမလုံအက်ပထမစလုံအက်ကရှယ်ဖြစ်တဲ့ကက်တင်ချင်းမရသေးတော့သူများကိုဟိုတွေ့ဒီကက်တင်ချင်းတရားကိုရှယ်လုပ်တော့သူ နောက်ပြီးတော့အလဲလုံးအိုင်ပေါ့နော် SIN I ဒုတိယကလုံးအိုင် Mayashi date or to let Pinine, Diamond Map below, the Yashi P. P. L. Go to that thing, Hare. I, nga, get a chente a yavi. So, the Batu will be a shame, a lot or two. No? The Batu will be a shabby, malotu, a won't get him a lot or two. The getting chin yavi last or melo she. Ah, yavi, pea, crypto, go to a day can look, a go to a bit to go, go long sailor, go getting chin yavi. Go gong game, day and gong game bo yame. Did it? Go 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 le, oh gong game bo yame lo, tene, yon le yon jide. Damme, bian bido, shay, malo to pite. I sura, the senior leg, bohoma shide, I got na sura, circle so, a pueblo, goes up you by elo. Now so, the long end sura, the long other neutral. Neutral sura, dig bega by lesoro. General, come on ye. ကောင်းမောင်းတဲ့ကျွန်တော်တို့အားလုံးကောင်းမောင်းတတ်ပါတယ်ကောင်းမောင်းပါတယ်ကောင်းမောင်းရင်ကျွန်တော်တို့ကျေထိုးရင်ကျွန်တော်တို့အန်ဆိုတဲ့စလုံးတစ်လုံးရှိတယ်အဲ့အန်ဆိုတဲ့စလုံးကဖီးဆိုရင်ပတ်ကင်နောက်ပြီးတော့အဲ့အန်ဆိုတဲ့နေရာမှာထားလို့ရှိရင်သူကအာကာနျူထရယ်ဆိုတဲ့အဓိပ္ပာယ်ရှိတယ်အာနျူထရယ်ဆိုတဲ့နျူထရယ်ဆိုတဲ့စကလုံးနျူထရယ်ဆိုတဲ့အာနျူထရယ်ကိုပြောချင်တာဖြစ်တ
pau, depend on a pau. So, no, diniama, oh, di a bit the yasure, ga yoga ma, di an aquaria, blue poly, chimeless or go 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 get in chin, yama lemati, mayama lemati, papi padani, piajam lematoa, even gilly lemalo, go to go bada go papi padani, neutral or not, let that dance out, dance out. ကိုစားပြုတာဖြစ်တယ်ဆိုတော့ကျွန်တော်တို့စင်းဆိုတဲ့ကက်တင်ချင်းကက်ယောဂာမှာလဲကိုရိုနာယောဂါကိုတုံးလူတွေကတုံးမျိုးတုံးစားတုံးပြန်တယ်လို့ပဲဒီစင်းဆိုတဲ့ကက်ယောဂါကိုလဲကျွန်တော်တို့လူသားများကတုံးမျိုးတုံးဖုံနဲ့တုံးပြန်တယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်ဒီနေ့မိတ်ဆွေကိုကိုကိုဘယ်အဖွဲ့မှာပါလဲဆိုတဲ့ဟာကိုပြန်လဲစမ်းစစ်ဖို့ဖြစ်တယ်ပြန်လဲစမ်းစစ်ကြပါလို့
power pool, the rain gongo, share be allowed to do a pit. General Messway, General Yonji to Alongo, Yenchemare, the go gong sand or two, the rain gongo, Mapiamo women at Goago party pada need or two, or get in chain Yashi be door to a pit, Yashi be pipe met the Amuro Myanmar, Beniama, Mamma, Pa Wim Bennet. ကိုဟာသူကိုနေတော်သူပေါ့နော်အာရင်ဆိုတဲ့တကူကောင်းဆန်နဲ့အဖွဲ့ထဲမှာဟိုမပါမိဘူးအရေးကြီးပါတယ်လို့ကျွန်တော်တို့ဒီမတဲ့26ခုမှာဘယ်လိုပြောထားလဲဆိုတော့တင်တို့သွားရွေးလူမျိုးတကာတို့ကိုငါတပည့်ဖြစ်စေလျက်ခမီးတော်တားတော်တန်ရှင်တော်ဝိညာဉ်တော်ဤနာမ၌ဗတ္တိဇံကိုပေးကြလောတဲ့နော်ကျွန်တော်တို့ဟိုကဲတင်ချင်းကိုကိုကိုကဲတင်ချင်းရရှိပြီးပြီလို့ ယုံကြည်တယ်စိတ်ချတယ်နားလည်တယ်ဆိုလို့ရှိရင်ဒီဖရာသခင်ရဲ့အမှုတော်မှာ
ตั้งไหนแต่ยี่ป่าวบุตรจะเนาะจะเนี่ยติดเชื้อมาเพิกขอเชื้อมาเลยจะเนาะจะเนาะบ้ามาตับบุจะเนาะมาเปียวตับบุจะเนาะมาเล้าตับบุจะเนาะไปสามมาชิวสบิโก้อ่ะจ้องเปียวผมมาเชื่อป่าวจ้องโอ้โอ้ปลุกจ้องเลยอ่าคอมเพลน God loves you. Yeshua, ตั้งไหนแต่ยี่ป่าวบุตรจะเนาะจะเนี่ยติดเชื่อมาเพิกขอเชื่อมาเลยจะเนาะจะเนาะบ้ามาตับบุจะเนาะมาเปียวตับบุจะเนาะมาเล้าตับบุจะเนาะไปสามมาชิวสบิโก้อ่ะจ้องเปียวผมมาเชื่อป่าวจ้องโอ้ปลุกจ้องเลยอ่าคอมเพลนแต่แม่สาวเนาะกูตั้งไหนแต่เนี่ยเนี่ยเปียวอุ้มมาอ่าลูเตียวบุจะเนาะรู้วิ่งหาลูยาเลยจะเนาะรู้เกตินเชื่อเตียมาตีเตียเลยไม่สวยตั้งไงเชื่ออ่ะป้องเต้พม่าพี่มาชี้เลยตั้งไงเชื่อเลยทีมาชี้เลยตั้
ဆိုတော့ကိုယ့်ကိုယ်ကိုစမ်းစစ်ကြည့်ဖို့ကျွန်တော်ခေါ်ဖိတ်ချင်ပါတယ်လို့ကျွန်တော်တို့ဒီခုနကျွန်တော်ခေါ်ပြတဲ့အပြစ်ကရောဂါကြောင့်ကဘာပေါ်မှာလူတန်းပေါင်းများစွာတေးကြေခဲ့ပြီးဖြစ်တယ်လို့ဒီအပြစ်ဆိုတဲ့ကရောဂါကြီးကြောင့်ကျွန်တော်တို့လူပိုပြီးတော့များတဲ့တန်းပေါင်းများစွာတေးကြေခဲ့ပြီးဖြစ်တယ်နောက်လည်းတေးနေအောင်မှာဖြစ်တယ်မိတ်ဆွေ ဆိုတော့ကျွန်တော်ဘုရားသခင်ကနေပြီးတော့ခရစ်တော်ကသူနောက်ဆုံးကောင်းကင်ဘုံကိုမတက်ကြွခင်မှာဒီနောက်ဆုံးမိမ့်မာခဲ့တဲ့စကားကတော့ဟိုကဘာအရရလူမျိုးအပေါင်းလူမျိုးအမျိုးမျိုးရှိတဲ့နေရာကဘာတိုင်းကဘာရဲ့တောင်းဆုံနေရာတိုင်းကိုသွားပြီးတော့ငါရဲ့ကယ်တင်ရှင်တရားကိုဟောပြောကြပါလို့ဘုရားခရစ်တော်ကနောက်ဆုံးမိမ့်မာခဲ့တဲ့သူရဲ့စကားဖြစ်တယ်ဆိုတော့ကျွန်တော်တို့ဘုရားသခင်ရဲ့ နောက်ဆုံးခရစ်တော်ရဲ့နောက်ဆုံးမိမ္မာခဲ့တဲ့စကားအတိုင်းကျွန်တော်တို့တတ်နိုင်တရွေ့တအားတရွေ့ကျွန်တော်တို့ဟိုခရစ်တော်ရဲ့နိုင်ငံတော်အတွက်ကယ်တင်ရှင်တရားအတွက်တည်ငြိမ်ကောင်းအတွက်ပါဝင်ကြပါစို့လို့ကျွန်တော်အားပေးတိုက်တွင်းရင်းနဲ့ကျွန်တော်ဒီနေ့ဆွေးနွေးခြင်းပေါ့နော်ဒီနေ့ခေါ်အားပေးခြင်းဝေမျှခြင်းကိုကျွန်တော်အဆုံးသတ်ပါတယ်လို့အားလုံးကိုခရစ်တော်တာ၍အသုံးပြုပါစေလို့ကျွန